မင်္ဂလာပါခေါနတုံရေဒီယိုစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခေါနတုံရေဒီယိုကနေဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ပလက်မားမျိုးနှုံဘူးဗျူဟာကုန်းကိုအပိတက်တိမ့်ပိုက်ပြီးဗျူဟာမျိုးပါဝင်အလောင်းများတင်စီရမိတယ်လို့ရခိုင်တပ်မတော်ကထုတ်ပြန်ထားပါတယ်ချင်းပီကောင်စီရန်နေရာများလဲပန့်နိုင်ဖို့နဲ့မန်တိုင်၃ရက်ဖွဲ့စည်းနိုင်ရေးလုပ်ငန်းစဉ်များရေးဆွဲချမှတ်တယ်ဆိုတဲ့အကြောင်းအရာရဲ့စစ်ကောင်စီကကမ္ဘာမျိုးပြန်လည်ထိန်းချုပ်နိုင်ဖို့ထိုးစစ်ဆင်လာပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနဲ့တိုက်ပွဲဖြစ်ပွားနေတယ်ဆိုတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုတင်ဆက်ပေးမယ့်သတင်းကတော့ပလောဝါမျိုးနှုံဘူးဗျူဟာကုန်းကိုအပိသက်တိမ့်ပိုက်ပြီးဗျူဟာမှုအပါအဝင်အလောင်းများတင်စီရမိတယ်လို့ရခိုင်တပ်မတော်ကထုတ်ပြန်ထားပါတယ်။ချင်းပြည်နယ်ပလောဝါမြို့နယ်အတွင်းကအစ်စ်ကောင်စီရဲ့အခိုင်အမာစခန်းချထားတဲ့နှုံဘူးဗျူဟာကုန်းကိုအပိသက်တိမ့်ပတ်နေခဲ့ပြီးဗျူဟာမှုအလောင်းအပါအဝင်အလောင်းတချို့ကိုလည်းတင်းစီရမိခဲ့တယ်လို့ရခိုင်တပ်တော်အေကသတင်းထုတ်ပြန်ထားပါတယ်။နှုံဘူးဗျူဟာကုန်းကိုစတင်ထိုးစစ်တင်တိုက်ခိုက်ခဲ့ပြီး28ရက်အကြာဒီဇင်ဘာလ10ရက်ည17:45မိနစ်မှာဗျူဟာကုန်းတစ်ခုလုံးကိုအပိသက်တိမ့်ပတ်နိုင်ခြင်းဖြစ်တယ်လို့သိရပါတယ်။ရခိုင်တပ်တော်အေဟာနှုံဘူးဗျူဟာကုန်းကိုတိမ့်ပိုက်နိုင်ရတဲ့တလနီဘာအကြာနေ့စဉ်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီကလက်နက်ကြီးများလေကြောင်းပစ်ကူမှုအများအပြားနဲ့အပြင်းထန်ခုခံခဲ့တယ်လို့သိရပါတယ်။နှုံဘူးဗျူဟာကုန်းတိုက်ပွဲမှာနှုံဘူးဗျူဟာမှုအလောင်းပါဝင်စစ်ကောင်စီတပ်သားချို့ရဲ့အလောင်းတွေကိုလည်းတွေ့ရှိခဲ့ရပြီးလက်နက်ခဲယံအမြောက်များကိုလည်းတင်စီရမိခဲ့တယ်လို့ရခိုင်တပ်တော်အေကသတင်းထုတ်ပြန်ထားပါတယ်။ထပ်ပြီးတိမ့်ပိုက်ဖို့ကြံရှိနေသေးတဲ့စစ်ကောင်စီတပ်စခန်းတွေကိုဆက်လက်တိမ့်ပိုက်နိုင်ဖို့အတွက်ရခိုင်တပ်တော်အေကထိုးစစ်ဆင်နေပြီးတိုက်ပွဲများဆက်လက်ပြင်းထန်နေရလို့သိရပါတယ်။ပလောဝါမြို့နယ်တွင်းကစစ်ကောင်စီရဲ့အခိုင်အမာတပ်စခန်းတွေဖြစ်တဲ့တနွန်အိုင်နဲ့နှုံဘူးဗျူဟာကုန်းတွေကိုရခိုင်တပ်တော်အေကနိုဝင်ဘာ14ရက်နေ့ကစပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးထရွန်အိုင်ဗျူဟာကုန်းတစ်ခုလုံးကို21ရက်ကြာထိုးစစ်ဆင်ပြီးတဲ့နောက်မှာတော့ဒီဇင်ဘာလ4ရက်နေ့ကအပိတက်တိမ့်ပိုင်နိုင်ခဲ့တာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်၊အိန္ဒိယ၊မြန်မာ၃နိုင်ငံနဲ့ဆက်နီးမှာတည်ရှိတဲ့ပလောဝါမျိုးတွေကအခိုင်အမာထိုင်ချထားတဲ့အဲ့ဒီဗျူဟာကုန်းရင်းတစ်ခုကိုတိမ့်ပိုက်ရယူနိုင်ရဲ့အတွက်တိုက်ပွဲအတွင်းစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေရိုနှစ်ဦးနှစ်ဖက်ထိခိုက်တိုက်စုံမှုအများပြားရှိခဲ့တယ်လို့သတင်းထွက်ပေါ်နေပြီးမဲ့လည်းအတိအကျမသိရသေးပါဘူး။နှုံဘူးနဲ့ထွန်အိုင်ဗျူဟာကုန်းတိုက်ပွဲအတွင်းမှာစစ်ကောင်စီဟာလေကြောင်းလက်နက်ကြီးပစ်ကူမှုအများပြားရှိခဲ့ပြီးခုခံတိုက်ခိုက်နေပြီးဓာတ်ရုဓာတ်ငွေ့ပါတဲ့ဗုံးများကိုလည်းအသုံးပြုတယ်လို့အေအေကထုတ်ပြန်ထားပါတယ်။အဲ့ဒီဗျူဟာကုန်းတိုက်ပွဲမှာချင်းကာကွယ်ရေးတပ်ဖွဲ့တစ်ခုဖြစ်တဲ့အမရာမြေဒေသကာကွယ်ရေးတပ်ဖွဲ့ MDF ဟာအေအေတပ်ဖွဲ့တွေနဲ့အတူပူးပေါင်းတိုက်ခိုက်နေတယ်လို့သိရပါတယ်။နောက်တင်ဆက်ပေးမယ့်သတင်းကတော့ချင်းပြည်ကောင်စီရန်နေရာများလဲပတ်နိုင်ရေးနဲ့မန်တိုင်၃ရက်ဖွဲ့စည်းနိုင်ရေးလုပ်ငန်းစဉ်များအတွက်ရေးဆွဲချမှတ်ဆိုတဲ့သတင်းဖြစ်ပါတယ်။ချင်းပြည်နယ်ချင်းလုံမြို့မှာပထမအဦးဆုံးချင်းပြည်နယ်ကောင်စီအစည်းအဝေးကိုဒီနေ့ကျင်းပခဲ့ပြီးတော့ချင်းပြည်ကောင်စီလုပ်ငန်းရန်တရားနဲ့မန်တိုင်၃ရက်ဖွဲ့စည်းနိုင်ရေးအတွက်လုပ်ငန်းစဉ်များနဲ့လုပ်ငန်းလမ်းညွှန်ချက်များကိုရေးဆွဲချမှတ်နိုင်ခဲ့ကြောင်းသတင်းရရှိပါတယ်။ဒီဇင်ဘာ17ရက်နေ့မှာပထမအဦးဆုံးချင်းပြည်ကောင်စီညီလာခံတပ်တန်းရဲ့ပထမအကြိမ်ချင်းပြည်ကောင်စီစည်းဝေးကိုချင်းလုံမြို့မှာကျင်းပခဲ့ရာကော်မတီဝေ83ဦးပါဝင်တက်ရောက်ခဲ့တယ်လို့ချင်းလန်းကောင်စီကသတင်းထုတ်ပြန်ထားပါတယ်။အဲ့ဒီစည်းဝေးမှာချင်းပြည်ကောင်စီလုပ်ငန်းရင်းတရားများလည်းပတ်နိုင်ရင်ချင်းပြည်နယ်ဥပဒေပြူရေးအုပ်ချုပ်ရေးနဲ့တရားစီရင်မှန်တိုင်း300ဖွဲ့စည်းနိုင်ရတဲ့လုပ်ငန်းစဉ်များနဲ့လုပ်ငန်းလမ်းညွှန်ချက်များကိုချင်းပြည်ဖွဲ့စည်းပုံခြေကဥပဒေနဲ့အညီရေးဆွဲချမှတ်ခဲ့တယ်လို့သိရပါတယ်။ဥတီချက်ကဆေးအာဏာရှင်စနစ်အမြင့်ပြတ်ပြုတ်ချရေးဖက်ဒရယ်ဒီမိုကရေစီပြည်တော်စုတည်ဆောက်ရေးနဲ့ဒါတွေကိုဟန်ချက်ညီတည်ဆောက်နိုင်ဖို့စီရင်တဲ့နိုင်ငံရေးကိုဟန်ချက်ညီဖို့ဖြစ်တဲ့နိုင်ငံရေးနဲ့စီရင်အားကောင်းဖို့ချင်းပြည်နယ်ကိုစုစုစည်းစည်းနဲ့တွားနိုင်ဖို့အဓိကရည်ရွယ်ချက်ဖြစ်တဲ့အဲဒီမှာချင်းလန်းကောင်စီကပြင်အနာဂတ်ဖက်ဒရယ်ဒီမိုကရေစီတည်ဆောက်ရေးအထိကျွန်တော်တို့လိုချင်တဲ့ပကအစိုးရဖြစ်လာတဲ့တည်ဆောက်သွားဖို့ဖြစ်တယ်လို့ချင်းပြည်နယ်ကောင်စီတွဲဖက်အတွင်းရေးမှူးတည်စလိုင်းထဏီက93နဲ့တည်တဲ့အင်တာဗျူးမှာဖြေကြားခဲ့တာဖြစ်ပါတယ်။ချင်းမျိုးသားတိဆောက်ရေးနဲ့ချင်းပြည်နယ်တိဆောက်ရေးများဖော်ဆောင်ရမှာတော်လည်းအပိသက်အောင်နိုင်ရေးအတွက်ချင်းပြည်ကောင်စီနဲ့အတူပြည်တွင်းပြည်ပေါ်မှာရှိတဲ့ချင်းမျိုးသားတည်ရဲ့လုံးလက်တွဲပူးပေါင်းနိုင်ဖို့လဲချင်းကောင်စီကတိုက်တွန်းထားပါတယ်။စီရေးနဲ့နိုင်ငံရေးကိုဟန်ချက်ညီညီဖော်ဆောင်ရမှာညီနောင်တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့များပြည်သူ့ကာကွယ်တပ်ဖွဲ့များအစိုးရများနိုင်ငံရေးပါတီများအဖွဲ့အစည်းများလူပုဂ္ဂိုလ်များနဲ့ချင်းပြည်ကောင်စီကလက်တွဲဆောင်ရွက်သွားမယ်လို့ထုတ်ပြန်ထားပါတယ်
နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီကခန့်ပတ်မြို့ကိုပြန်လည်ထိန်းချုပ်နိုင်ဖို့ထိုးစစ်ဆင်လာပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနဲ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။စကိုင်းတိုင်းတမှုခရိုင်ခန့်ပတ်မြို့ကိုပြန်လည်ထိန်းချုပ်နိုင်ဖို့စစ်ကောင်စီတပ်ဖွဲ့ဘက်ကစစ်မြေပြင်နဲ့လေကြောင်းထိုးစစ်ဆင်လာပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲများဖြစ်ပွားနေတယ်လို့သိရပါတယ်။ခန့်ပတ်မြို့ဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာဒီဇင်ဘာလ10ရက်နေ့ကစပြီးခန့်ပတ်မြို့တွေကိုဝင်ရောက်လာပြီးတဲ့နောက်မှာတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနဲ့ထိတွေ့တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်ကလေကြောင်းနဲ့ပုံကျဲတိုက်ခတ်ခဲ့တယ်လို့ CNOUCR တပ်မဟာလေးကတပ်မမှုကပြောပါတယ်။ကလေးတပ်မှုကလမ်းမပေါ်ကခန့်ပတ်မြို့ကိုပြီးခဲ့တဲ့နိုဝင်ဘာလ9ရက်နေ့ကပြည်သူ့ကာကွယ်ရေးမဟာမိတ်တပ်ဖွဲ့များကတိုက်ပိုက်ခဲ့ပြီးအိန္ဒိယမြန်မာနယ်စပ်ကုန်တွယ်ရေးမှအဓိကအရေးပါတဲ့ခန့်ပတ်မြို့ကိုလက်လွတ်ဆုံးရှုံးခဲ့ရတဲ့စစ်ကောင်စီကဒီဇင်ဘာလအစံပါကစပြီးခံပတ်ကိုပြန်လည်တင်ပိုက်ဖို့တပြန်ထိုးစစ်ဆင်လာခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်ဖွဲ့တွေကခံပတ်မျိုးကိုပြန်လည်တင်ပတ်လိုက်နိုင်ပြီလို့သတင်းများထပ်ပေါ်နေပြီးမဲ့လဲကောလာဟာလာဖြစ်တယ်လို့ CNO Apache Twin Region တမဟာလေးကတမှုကပြောပါတယ်စစ်ကောင်စီတပ်ဖွဲ့တွေကခံပတ်မျိုးတွေဝင်ရောက်လာပြီးဖြစ်ပေမဲ့လဲမျိုးတွေဆိုတက်ဆိုင်တာချင်းမရှိပဲမျိုးပြင်ဘက်တွေမှာပျောက်ကြားနေစနစ်နဲ့ရှိပြောက်ကြားစနစ်နဲ့ရှိနေတယ်လို့သူကစပြောပြတဲ့အခုလက်ရှိမှာတော့ခံပတ်မျိုးကပြည်သူအားလုံးနှီးပါပေးလို့ရကိုထွက်ပြေးတင်းရှောင်နေရတယ်လို့သိရပါတယ်အခုနောက်ဆုံးတင်ဆက်ပေးမှာတော့ရန်ွေကြားကတိတ်ဆိတ်နေတတ်နေဦးမယ်ချင်းတောင်ပေါ်ကခရစ်စမတ်သွန်းဖို့တော်လန်ရေးခရစ်စမတ်အကြောင်းကိုသတင်းထောက်တီဟာကပေးပို့ထားပါတယ်ဒီဇင်ဘာလရောက်ရှိလာပြီဆိုရင်ခရစ်ယာန်ဘာသာဝင်တွေဟာယေရှုခရစ်ဖွားမြင်တဲ့ခရစ်မတ်နေ့ကိုကြိုဆိုဖို့အကောင်းဆုံးပြင်ဆင်လေးရှိကြတယ်လို့ဒါဟာခရစ်ယာန်ဘာသာဝင်တွေရဲ့အထွတ်အမြတ်ထားရှိတဲ့နေ့တစ်နေ့လို့လည်းဆိုရမှာပါခရစ်ယာန်ဘာသာဝင်အများစုဖြစ်ကြတဲ့ချင်းလူမျိုးတွေကလည်းခရစ်မတ်ကာလရောက်ရှိလာပြီဆိုရင်တရားကြောင်မြို့ရွာတွေကိုအလဆင်မြန်းလာကေရောတခြင်းတွေတန်ပြန်ပြီဆိုတာခရစ်မတ်နေ့မှာတရားကြောင်တွေမှာဝတ်ပြုဆုတောင်းတာအဲ့ခံကျွေးမွေးတာစတဲ့အစီအစဉ်တွေနဲ့စီကားတိုက်မြိုက်စွာကျင်းပလေးရှိကြပါတယ်ဒါပေမဲ့ဆလိုင်းဂျုံကိန်းနေနဲ့ဒီလိုအခြေအနေမျိုးမတွေ့မြင်ရတာခရစ်မတ်ပွဲတော့ကိုမိသားစုစုံစုံနေနေနဲ့ကိုမွေးရဲ့စာတီမှာမပြောရတာစစ်အာဏာသိမ်းမှုဖြစ်ပွားတဲ့နောက်ပိုင်းကလေးကလို့ဆိုပါတယ်။ယခုချိန်ထိအိမ်နဲ့ဝေးတာက3နှစ်ကျော်လာပြီဆိုတော့ဒါမိသားစုနဲ့စုံစုံလင်လင်အခုစကားပြောတာတော့မစုံစုံလင်လင်တခါမှမပြောနိုင်တော့ဘူးဆိုတော့အရင်တုန်းကတော့မိသားစုနဲ့ပြောပေမဲ့ခရစ်မတ်ဘာဖြစ်တခြားအချိန်ကြီးတခြားလတွေမှာဘာဖြစ်ကျွန်တော်တို့ဘယ်တော့ပဲဝေးกว่าနေပါစေဒီခရစ်စမတ်အချိန်မှာတော့ကျွန်တော်တို့မိသားစုစုံစုံလေးနဲ့အတူတကွဒါခရစ်စမတ်လေးကျင်းပကြမယ်ပြီးတော့ပြောကြမယ်ဆိုရဟာနဲ့ကျွန်တော်တို့ဒါအမြဲတမ်းလှုပ်ထားတာရှိတာပေါ့ဒါပေမဲ့ဒီနှစ်ကြာတော့ကျွန်တော်တို့ကလုံးဝဒီအာနာသိမ့်ပြီးတဲ့နောက်ပိုင်းတော့ကျွန်တော်တို့လုံးဝဒီလိုမျိုးအချိန်ဒီဒါမရနိုင်တော့ဘူးပေါ့ချင်းပြည်နယ်မတူပီမြို့စာတိဖြစ်တဲ့ဆလိုင်းကျုံကိန်ဟာ2020ခုနှစ်စစ်အာဏာသိမ်းမှုဖြစ်ပွားတဲ့နောက်ပိုင်းမှာစစ်အာဏာရှင်စနစ်ကိုစန့်ကျင်တော်လှန်ဖို့တနိုင်ငံလုံးကတခြားလူငယ်တွေနီးတူချင်းကာကွယ်တပ်ဖွဲ့ CDF မတူပီကိုစတင်တည်ထောင်သူထဲမှပါဝင်သူတဦးဖြစ်ပါတယ်။အခုလက်ရှိအချိန်မှာတော့ CDF မတူပီတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူတဦးဖြစ်လုကိုင်နေပါတယ်။ CDF မတူပီတပ်ဖွဲ့အနေနဲ့ Christmas ပွဲတော်ကိုမနစ်ကတော့တော်ထဲမှာပဲ CDF မတူပီတရင်စခန်းမှာအချင်းယုံသဘောနဲ့ကျင်းပနိုင်ခဲ့ကြတယ်လို့ဆိုပါရယ်အခုလို့ Christmas နေ့နီးလာတာနဲ့အမျှ Christmas တခြင်းတန်တွေကြားရတဲ့အခါမျိုးမှာမနစ်တုန်းကကိုနဲ့အတူရှိနေခဲ့ပြီးဒီနှစ်မှာကိုနဲ့အတူရှိမနေနိုင်တော့တဲ့ရဲဘော်ရဲဘက်တွေကိုပို့ပြီးလွမ်းဆွတ်တတိယလာတယ်လို့ဆလိုင်းဂျုံကိန်းကပြောပါရယ်ကကျွန်တော်တို့ဒီ Christmas လ Christmas နဲ့နီးပြီးဆိုတဲ့အခါဘာဖြစ်ပြည်သူတွေကိုပြည်သူတွေနဲ့အတူတူကခရစ်မတ်မကျင်းပနိုင်ရင်တောင်မှဘာဖြစ်ကျွန်တော်တို့ရေးပေါ်အနေနဲ့တနည်းတလန်တော့လုပ်ကြမယ်ဆိုပြီးတော့လုပ်တယ်ဆိုတော့ခရစ်မတ်ချင်းနေဒါပုံမှန်ဆိုခိုင်းတယ်ဆိုပြီးမှဒါချင်းခိုင်းတယ်ကယ်လဆင်းထွက်ကြမယ်ဆိုကြမယ်ဘာညာဆိုပြီးတော့ကျွန်တော်တို့လုပ်ကြတယ်ဆိုတော့ယခုကစောနာပြောတယ်လို့ပေါ့အဲ့ဒီချင်းသူတို့နဲ့အတူဆိုတဲ့တချင်းနေဒါခရစ်မတ်နေ့မှာဒီလိုဆိုကြမယ်ပါညာဆိုပြီးဆိုတဲ့တချင်းနေအခုပြန်ကြားရတဲ့အချိန်အရန်သူတို့ကိုတတိလေရတာပေါ့ဆိုတော့အရန်နဲ့လွမ်းနေပြီးတော့
ဒါကြချုံတဲ့လူတွေရှိပြီးပြီအဲ့ဒီထဲမှာဆိုတော့ပြောချင်တာကအဲ့ဒီလူတွေကအခုဒီနေ့ပြန်မဆုံနိုင်တော့ဘူးတချို့တော့သူကမိဘရဲ့ဒါအခက်ခဲကြောင့်ဒါနိုင်ငံခြားထွက်သွားရောက်တဲ့လူတွေရှိတယ်လို့ဒါတိုင်းပြည်နဲ့လူမျိုးတွေကြချုံတဲ့လူတွေရှိတယ်ဆိုတော့ဒီလူမျိုးတချင်းတွေကြားတိုင်းဒီလူတွေကိုကျွန်တော်တို့အသက်ပေးတဲ့လူတွေကိုပြန်ပြီးတော့သတိရတယ်ခရစ်ယာန်ဘာသာဝင်90ရာခိုင်နှုန်းလောက်နေထိုင်တဲ့ချင်းပြည်နယ်မှာယေရှုမွေးဖွားတဲ့ဒီဇင်ဘာလ25ရက်နေ့ကို20နှစ်တိုင်းစီကားတိုက်မြိုက်စွာနဲ့မြို့နယ်အသီးသီးမှာကျင်းပလေးရှိကြပါတယ်ခရစ်ယာန်ဘာသာဝင်တွေဟာခရစ်မတ်နေ့ရောက်ဖို့အတွက်တစ်နှစ်လုံးအားခဲထားကြပြီးခရစ်မတ်နေ့မှာဖခင်ကြောင့်တဝတ်ပြုကိုးကွယ်ဆုတောင်းတာအပြင်မိမျိုးစုံနဲ့ခရစ်တော်ကိုပျော်ပျော်ရွှင်ရွှင်နဲ့ကြိုဆိုလေးရှိကြပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာစစ်အာဏာသိမ်းမှုဖြစ်ပွားတဲ့နောက်ပိုင်းကစလို့တနိုင်ငံလုံးမှာစီးရီးပဋိပက္ခတွေတိုက်ပွဲတွေစစ်ပေးတဲ့အကြောင်းချင်းပြည်နယ်မှာတော့ Christmas နေ့ကိုအရင်ကလိုစီစီကားကားနဲ့မကျင်းပနိုင်တာအခုဆိုရင်နှစ်နှစ်ကျော်ရှိလာပါပြီ။ဒီနှစ် Christmas ပွဲတော်ကိုလည်းချင်းပြည်နယ်မှာတော့စီကားတိုက်မြိုက်စွာမကျင်းပဘူး။ဟာခါမျိုး Christian ဂိုင်းပေါင်းစုံဓမ္မအမှုတော်ဆောင်များဖွဲ့ကပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကထုတ်ပြန်ပါတယ်။နောက်ခါတိုင်းမှာလည်းပြည်ပြုံစုံစုံကျွန်တော်ဆင်ရတဲ့ဒီ Christmas ပွဲတော်ကိုဆင်ရချင်တာပေါ့တော်တော်။ဒီ Christmas ရဲ့အနေနဲ့ပွဲလို့တော့အတင်းမှာစာတုံးထက်ကျွန်တော်ကတော့ချီးမွမ်းခြင်းပူပြီးတော့ယဉ်ကျေးမှာဒီကတော့မှာစာတုံးရီပြုတ်ပြုတ်စုံစုံလောက်တာမျိုးကိုပဲပူပြီးတော့အာမတေးသေးနိုင်ပါတော့ဒါမျိုးကိုနည်းနည်းမလုပ်ဘူးဒီတပိုးတူထားတာပါဒါဆိုနည်းနည်းတဝန်စားအတွက်နော်ဒီတွတ်တော်မှာခက်ခဲကြုံတဲ့ချိန်မှာဒါမျိုးလည်းမလုပ်ပဲနဲ့ပွေးပုံစံနဲ့မလုပ်ပဲနဲ့ချီးမွမ်းခြင်းကွန်ဒိုချီမွန်ချင်းနဲ့လောကပတ်တော်အချင်းခါဒီကကွန်ဒိုချီမွန်ဘောရာကောင်ဆောင်သူတို့အလုံးစုံဖြစ်လို့ကုလို့ဒီနေ့လဲဒီလိုပဲလောကစီစဉ်ချင်းချပါလေတော့အခုနှစ်ခရစ်စမတ်နဲ့နှစ်တကူပွဲတော်မှာအသားပေါ်ပြီးအတူစားသုံးပွဲတွေမလုပ်ဘူးဖခင်ကြောင့်ပါဝတ်ပြုကိုးကွယ်ခြင်းဆက်ကပ်ဆုတောင်းခြင်းသာပြုလုပ်ကြဖို့ဖခင်ကြောင့်ရက်ွက်နဲ့ကိုးပိုင်နေနဲ့ဖြစ်စီအသားတက်ပြီးအတူစားသုံးတာတွေမပြုလုပ်ဖို့ဟာခါမျိုးခရစ်ယာန်ဂိုင်းပေါင်းစုံဓမ္မအမှုတော်ဆောင်များအဖွဲ့ကတောင်းဆိုထားပါတယ်။ဒါအပြင်ဖခင်ကျောင်းအိမ်နဲ့လမ်းတွေကိုလည်းအလှဆင်တာတွေမလုပ်ဖို့တကယ်လို့အလှဆင်မယ်ဆိုရင်ဖခင်ကျောင်းနေအိမ်တွင်ပိုင်းတွေကသာအလှဆင်ကြဖို့တောင်းဆိုထားပါတယ်။ဖလန်းမျိုးခရစ်ယာန်ဂိုင်းပေါင်းစုံဆရာတော်များမိတ္တဟာရအဖွဲ့ FCNF ကလည်းဖလန်းမျိုးပေါ်မှာခရစ်စမတ်နဲ့နှစ်တကူပွဲတော်ကိုစီစီကားကားနဲ့မလုပ်ကြဘူးအသင်းတော်နဲ့ဒေသခံပြည်သူတွေကိုလုံးဝမလာဆက်3ရက်နေ့ကကြီးညာချက်ထုတ်ပြန်တောင်းဆိုထားပါတယ်ခရစ်စမတ်ပွဲလုံးဝမလုပ်ဘူးဆိုတာမျိုးတော့မရှိဘူးခင်ဗျာခရစ်စမတ်ပွဲရဲ့ဖြစ်တဲ့ကူကျင်းစုတဲ့ပွဲတွေပါနေဆိုရင်လုံးနိုင်တဲ့သူရှင်မိမိရဲ့ဖခင်ကြောင့်လည်းအေးအေးရှိရှိပဲဖခင်ကိုပြည့်ချင်းရှင်းမွန်းချင်းအဖြစ်ပဲအသုံးပြဖို့အဲ့ဒါပဲကျွန်တော်တို့ထောက်တာဖြစ်တယ်ပျော်ပွဲရှင်ပွဲတော်အနေနဲ့လုံးဝမလုပ်ဘူးဒီအချိန်ကကျွန်တော်တို့နိုင်ငံမှာမတိမငင်ဖြစ်နေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ဒီလိုမတိမငင်ဖြစ်နေတဲ့အချိန်မှာအဲမှာပျော်ပျော်ရွှင်ရွှင်နဲ့ပုံမှန် normal life အနေနဲ့ကျွန်တော်တို့ဒီမှာဖြစ်နေတာကိုကျွန်တော်တို့လုံးဝမလိုချင်ဘူးခင်ဗျာမြန်မာနိုင်ငံမှာဖေဖော်ဝါရီလ၁ရက်နေ့စစ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကြားတိုက်ပွဲဖြစ်ပွားမှုတွေကြောင့်ချင်းပြည်နယ်မှာကလေးငယ်အမျိုးသမီးအပါအဝင်အရက်သားနဲ့တော်လှန်ရေးတပ်ဖွဲ့ဝင်ပေါင်း900နီးပါးလောက်သေဆုံးခဲ့ကြရပြီလို့ချင်းရီယာဖွဲ့ချုပ် ICA ရဲ့မှတ်တမ်းအရသိရပါတယ်။စစ်ရေးပြည်ပခနဲ့စစ်ကောင်စီတပ်ဖွဲ့ရဲ့လူခွင့်ရေးချိုးဖောက်မှုတွေကြောင့်ချင်းပြည်နယ်ကလူဦးရေတသိန်းကျော်ဟာပြည်တွင်းနေရဲစုခွာစစ်ပေးတိမ်းရှောင်ကြရပြီးလူဦးရေ9000နီးပါးဟာလည်းပြည်ပအိန္ဒိယနိုင်ငံဘက်မှစစ်ပေးတိမ်းရှောင်နေကြရတယ်လို့ချင်းလူခွင့်ရေးဖွဲ့ရဲ့မှတ်တမ်းအရသိရပါတယ်။ဒါအပြင်စစ်ကောင်စီတပ်ဖွဲ့တွေဟာချင်းပြည်နယ်မှာခရစ်ယာန်ဘုရားကျောင်းအဆောက်အဦပါဝင်လူနေအိမ်2000ကျော်ကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ ICA ကဆိုပါတယ်။အခုလက်ရှိမှာလည်းပလောဝမြို့နယ်ကလွဲပြီးချင်းပြည်နယ်ကရှစ်မြို့နယ်မှာမာရှယ်လောထုတ်ပြန်ထားပါတယ်။အခုလက်ရှိအနေအထားမှာလည်းချင်းကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေဟာတုံညတ်နှစ်ခုဆိုတဲ့မြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့စစ်စင်းရင်းနဲ့အတူချင်းပြည်နယ်မှာတော်လှန်ရေးအရှိန်မြှင့်လာပြီးစီရေးအချက်ချကြတဲ့ recorder လိုင်းဟင်းပြည်နယ်ရေစော်မြို့တို့ကိုလိုဝင်ပါလာတဲ့မှာအပြီးသိမ့်ပိုက်ထိန်းချုပ်လိုက်ပြီးဖြစ်ပါတယ်။ချင်းပြည်နယ်မှာစီးရဲအခြေအနေတွေအရှိန်အဟုန်ပြင်းထန်လာမဲ့အလားအလာရှိနေသလိုစစ်ကောင်စီဘက်ကလည်းလေကြောင်းတိုက်ခိုက်မှုတွေပုံမှန်ပြုလုပ်လာပွဲရှိလာပြီးစစ်ရဲသဘောတဘာဝအရအမြဲတမ်းအနေထားမှာရှိနေရတာကြောင့်ဒီနှစ်ခရစ်စမတ်ကတော့ကျင်းပနိုင်ဖို့မလွယ်ဘူးလို့ဆလိုင်းဂျွန်ကင်ကပြောပါတယ်။ဒါစီးရဲကအရင်နှစ်ကအထက်ပို့ပြီးတော့တနှစ်ပြီးတနှစ်
ဒါဘယ်လိုပြောမလဲအချိန်ကမြင့်လာတယ်အချိန်ကမြင့်လာတော့အများရန်တို့ဖက်ကလည်းအဆင်သင့်ဖြစ်နေကျွန်တော်တို့ဖက်ကလည်းဒီအဆင်သင့်အများရန်နားဆွနေရတယ်ဆိုတော့အဓိကလေကြောင်းတွေကိုဒါကြောက်နေရတာပေါ့စစ်ကောင်စီကလည်းဒီခရစ်စမတ်ကိုခရစ်ယာန်တွေကမရမကအကျဉ်းပါတဲ့ခရစ်စမတ်ဆိုရတိတယ်သူဆိုတော့ဒီတပ်ဖွဲ့ကလည်းကျဉ်းပါမှာပဲဆိုရတာတော့တို့လုံးလုံးကတိတယ်ဆိုတော့ဒီပြစ်မှတ်တွေကိုသူတို့ကမလွေးမချောင်လုပ်နိုင်တယ်ဆိုတော့ကျွန်တော်တို့အတွက်ကဒီဒီဟာကိုဘယ်လိုလုပ်မလဲဆိုတဲ့ဟာတွေကကျွန်တော်တို့အခုချိန်ထိတော့အပြင်ဆင်တော့မရှိသေးဘူးနှစ်တိုင်းနှစ်တိုင်းချင်းပြီမှာပျော်ရွှင်စရာခရစ်စမတ်ပွဲကျင်းပခဲ့ကြပေမဲ့ဒီတစ်နှစ်မှာလည်းတိုက်ပွဲတွေဒုက္ခသည်တွေပြီးလောင်ပြင်းထွေကြတဲ့မှာချင်းတောင်ရဲ့ခရစ်စမတ်နေ့ဟာလည်းတိတ်ဆိတ်ငြိမ်သက်နေဦးမှာအသေးချာပါပဲအခုလိုနားဆင်ခဲ့ကြတဲ့ပရိသတ်အားလုံးကို Corridor Radio ကနေတော့ခွန်ဆက်သလိုက်ပါတယ်အားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်